မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းရဲ့တပတ်တွင်သတင်းမြင့်ဝင်စီစဉ်ကကြိုဆိုပါရစေ။ကျွန်တော်ဝီဖြိုးပါ။ဒီအစိုးရရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တင့်ရှိတွင်နဲ့ဝဘီသွေးစည်းညီညွတ်ရေးတပ်မတော် UWSA ထိပ်ပိုင်းခေါင်းဆောင်တွေတရုတ်နိုင်ငံယူနန်ပြည်နယ်ထဲမှာတွေ့ခဲ့ကြတဲ့အစည်းအဝေးမှတ်တမ်းပေါက်ကြားခဲ့ပါတယ်။မြန်မာအာဏာသိမ်းစစ်တပ်ကိုတိုက်ခိုက်နေတဲ့ညီနောင်သုံးဖက်အပေါ်မှာပါမကသူတို့ကိုအတိုင်းအတာတစ်ခုထိကြောတော့နောက်ခံပြုတ်ပေးနေတယ်လို့ယူဆခံရတဲ့ဝါတစ်ဖက်အပေါ်မှာပါဒီအစိုးရဟာဘလောက်ပြင်းပြင်းထန်ထန်ဖိအားပေးနေခဲ့တယ်ဆိုတော့ကိုအဲ့ဒီပေါက်ကြားလာတဲ့စာရွက်စာတမ်းတွေကညွန်ပြနေပါလေ။တရုတ်ရဲ့ဖိအားပြင်းထန်လေးနက်တဲ့အကြောင်းမြေပြင်ခြေနေတွေကိုကြည့်ရင်သိလာစေတယ်လို့အကဲခတ်တွေကထောက်ပြကြပါလေ။ဂူဂန်နဲ့ MNDA ကထုတ်ပြန်တဲ့ NUG နဲ့မပတ်သက်ကြောင်းနိုင်ငံရေးအရစကားပြောအဖြေရှာဖို့အသင့်ရှိကြောင်းစတဲ့ကြေညာချက်ထွက်ပေါ်လာသလိုလက်တွေ့မြေပြင်မှာဆိုရင်လည်းရှမ်းမြောက်ဒေသတခွင်နဲ့မန္တလေးတိုင်းနယ်ထိဟန်ချက်ညီချိတ်ဆက်ဖော်ဆောင်နေတဲ့စစ်စင်ရေးတွေတန့်သွားတယ်ဆိုပြီးစီးရေးဆောင်ကြည့်သူတွေကပြောကြပါလေ။ဒါပေမဲ့နိုင်ငံရဲ့တခြားနေရာတွေမှာတော့တိုက်ပွဲတွေဆက်ရှိနေခဲ့ပါတယ်။ရခိုင်နှမ်းမှာဆိုရင်အာရခတ်တော် AA ရဲ့ထိုးစစ်တွေခိတ္တရပ်ဆိုင်သွားတဲ့ကာလအပိုင်းခြားမျိုးရှိခဲ့ပေမဲ့အခုရပိုင်းတွေမှာပဲအမ်မျိုးအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်အနီးမှာလည်း AA ရဲ့စခန်းသိမ်းထိုးစစ်အောင်မြင်ခဲ့သလိုတောင်ကုန်း၊ဂွ၊စတဲ့မြို့နယ်တွေထဲမှာလည်းတိုက်ပွဲတွေရှိနေခဲ့ပါတယ်။တခါစကိုင်းတိုင်းထဲမှာဆိုရင်လည်းကောလင်၊ကျွန်းလှ၊ကပ်မလူ၊နယ်သုံးနယ်ကိုထိန်းချုပ်ရေးကသုံးလုံးစစ်စင်ရေးရဲ့အစိတ်အပိုင်းဖြစ်ပင်လယ်ဘူးမြို့ကို PDF နဲ့ပောက်ကဖအဖွဲ့တွေသိမ်းပိုက်လိုက်ပါတယ်။ခုတစ်ပတ်သတင်းမြင့်ဝင်စီစဉ်မှာတော့တရုတ်ရဲ့ဖိအားကြောင့်တနိုင်ငံလုံးအတိုင်းအတာထိအောင်စစ်ရှင်တန့်သွားတာမျိုးဖြစ်လာနိုင်လား။တော်လှန်ရေးအင်အားစုတွေအနေနဲ့ဒီဖိအားတွေကိုတုံ့ပြန်နှိုင်ဆွမ်းရှိလား။ဒါအပြင်စစ်ရေးပါမကနိုင်ငံရေးဆိုင်ရာတည်ဆောက်မှုတွေလုပ်ဖို့တော်လည်းအစုဖွဲ့တွေအနေနဲ့ဘာကြောင့်အရေးကြီးလိုအပ်နေလဲစတဲ့အချက်တွေပေါ်ကြေကြေပြန့်ပြန့်ဆွေးနွေးသွားဖို့ရှိပါတယ်ဒီလိုပဲပတ်ဝန်းကျင်ဆွေးနွေးရောက်သူတွေကတော့လူခွင့်ရေးဆိုင်ရာစောင့်ကြည့်ရေးနိုင်ငံတကာအဖွဲ့ HRW နဲ့ Asia Foundation တို့မှာအစစ်မြင့်တာဝန်တွေယူခဲ့ပြီးမြန်မာအရေးကိုနှစ်ရှည်လာများအနီးကပ်စောင့်ကြည့်လေ့လာနေသူ David Matheson နဲ့ Museum မြန်မာအဖွဲ့ရဲ့အမှုဆောင်ဒါရိုက်တာလည်းဖြစ်ပြည်ပခဖြည့်ရှင်ဆိုင်ရာဘာသာရပ်ကိုအထူးပြုလေ့လာထားသူကိုအောင်ကိုကိုတို့ဖြစ်ပါတယ်။အခု Mr. Matheson ကိုစပြီးမေးပါမယ်။တရုတ်အထူးသံတိတ်ရှိတွင်နဲ့ World အဖွဲ့ကခေါင်းဆောင်ပိုင်းတွေ့တဲ့အစည်းအဝေးမှတ်တမ်းဆိုပြီးပေါက်ကြားလာတဲ့စာရွက်စာတမ်းတွေအပေါ်မှာ David ဘယ်လိုသုံးသပ်မိထားပါသလဲခင်ဗျ။I actually do think it's genuine. I think given the tone and some of the directions of the discussions. အဲ့ဒီစာရွက်စာတမ်းတွေဟာအစစ်မှန်ဖြစ်လိမ့်မယ်လို့ကျွန်တော်အတော်လေးယူဆထားပါတယ်။စကားလေသံတွေဆွေးနွေးတဲ့အကြောင်းအရာတွေရဲ့ဥတီချက်တွေကိုကြည့်ပြီးပြောတာဖြစ်ပါတယ်။အတုဆိုရင်တောင်အတော်လေးတည်သက်ပြီးအတုလို့တောင်မထင်ရတဲ့အတုပဲလို့ပြောရမလားပဲ။ဒါပေမဲ့အသေးစိတ်အချက်လက်တွေနဲ့လေသံဟန်ပန်တွေကိုတီအိုဆိုရကတကယ်ကိုပြောနေတဲ့အတိုင်းထင်ဟပ်စေတဲ့အတုမျိုးရလာအောင်ဘသူကကြံစီအားထုတ်ပြီးအတုဖန်တီးမလဲဆိုတာကျွန်တော်စဉ်းစားလို့မရနိုင်ပါဘူးတရုတ်စန့်ကျင်ရေးအမြင်တွေရှိလာအောင်ဝါဒဖြန့်နာမျိုးဖြစ်ဖြစ်ကြံပဲထောင်လိုင်းရေးအဖွဲ့အစည်းတရက်ကဖန်တီးတာမျိုးလို့ဆိုဆိုဘသူမှအခုလောက်အတိုင်းတာမျိုးတိအသေးစိတ်အားထုတ်ကြိုးပမ်းပြီးအတုဖန်တီးလိုက်မယ်လို့မထင်ပါဘူးကျွန်တော်တို့အနေနဲ့အားလုံးဖြစ်နိုင်ခြင်းရှိတယ်ဆိုပြီးစိတ်ကိုဖွင့်လို့ဆန်းစစ်နိုင်ရင်တော့အကောင်းဆုံးဖြစ်ပါလိမ့်မယ်ဒီစာရွက်စာရုံးတွေကနေတစဉ်ကျွန်တော်စိတ်ဝင်စားမိတဲ့သတိထားမိတဲ့အချက်တချို့ရှိပါတယ်အဲ့ဒါကတော့တရုတ်အစိုးရအနေနဲ့လက်ရှိမြန်မာပြည်အရေးပေါ်တကယ့်ကိုအခြေခံကြကြခြုံလွမ်းနားလည်ထားမှုရောရှိရလားဆိုတဲ့မေးခွန်းပေါ်ပေါက်စေပါတယ်။တရုတ်ရဲ့တချို့အမြင်တွေဟာပက်ချီဖြစ်လာတယ်လို့ခန်းစားမိပါတယ်။ဆိုလိုတာကမြန်မာနိုင်ငံရဲ့လက်ရှိတော်လှန်ရေးတဲ့ပါဝင်ပတ်သက်နေသူတွေအားလုံးနဲ့ပတ်သက်ပြီးဖြန့်ကျက်နားလည်တာမျိုးမဟုတ်ဘဲဟိုတကွက်ဒီတကွက်ဖြစ်နေတယ်လို့ထင်ပါတယ်။ဆော်ဝဲဆာရွန်တွေကအဓိကညွှန်ပြနေတဲ့အရာကတော့လက်ရှိမြန်မာနိုင်ငံရဲ့အခြေအနေတွေနဲ့ပတ်သက်ပြီးသူတို့ထံမှာတကယ့်ကိုစိုးရိမ်စိတ်ကြီးကြီးမားမားရှိနေပါတယ်။အထူးသဖြင့်ညီနောင်သုံးဘွဲ့ဟာရှမ်းမြောက်တလွာလာရှုအပါဝင်ကြီးမားကျယ်ပြန့်လာတဲ့အတိုင်းအတာပမာဏနဲ့နယ်မြေတွေကိုထိန်းချုပ်နိုင်စွာရှိသွားတဲ့အပေါ်သူတို့အတော်လေးစိုးရိမ်နေကြတာဖြစ်ပါတယ်။အလေးနက်ဆုံးစိုးရိမ်ချက်ဆိုရင်တော့သူတို့ရဲ့အကျိုးစီးပွားတွေဟာအခုတိုင်းသာဆိုရင်တော့အကုန်ရေစုံမျောအကြီးရဲ့ဆိုတာပဲဖြစ်ပါတယ်။သူတို့ဟာကမ္ဘာအလယ်မှာမြမအရေးနဲ့ပတ်သက်ပြီးလူသိရှင်ကြားဘာတွေပဲပြောပြောအဲ့ဒီထဲမှာမြမပြည်သူတွေရဲ့စစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားရုန်းကန်ရမှုတွေအကြောင်းတစုံတစမမပါဝင်သလိုစိတ်ဝင်စားမှုလည်းမရှိပါဘူး။ဒါပေမဲ့အခုတကြီးစစ်တပ်ကအာဏာသိမ်းတဲ့အပေါ်မှာတော့မလို့အဖဲပြုတ်မှုတဲ့အစဉ်ကျင်မဲ့လုပ်ရအနေနဲ့စစ်ကောင်းဆောင်အပေါ်အတော်လေးစိတ်ပြက်နေကြတာတော့အမှန်ပါပဲမြန်မာစစ်တပ်ကတကြောပြန်အာဏာသိမ်းတာဟာမြန်မာနိုင်ငံရဲ့တည်ငြိမ်မှုပြည့်ဝင်းသွားစေပြီးတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေနဲ့အကျိုးစီးပွားတွေအပေါ်ထိခိုက်စေတဲ့လုပ်ရအဖြစ်တရုတ်အာဏာပိုင်တွေဘက်ကရှုမြင်ခဲ့ပါတယ်သူတို့အနေနဲ့စစ်ကောင်စီရဲ့အနေထားပေါ်တွက်ဆမှုတွေအမျိုးမျိုးလုပ်နေခဲ့ပါတယ်
တရုတ်ရဲ့အကျိုးကျေးဇူးတွေထိခိုက်မှုအနည်းငယ်ဆုံးနှီးကတော့စစ်ကောင်စီနဲ့ဆက်ဆံရေးပဲဖြစ်တယ်လို့တွက်ချက်ပြီးမြန်မာစစ်တပ်ကိုလက်နက်ကအစာဆက်လက်ပံ့ပိုးပေးနေကြတာဖြစ်ပါတယ်သူတို့နဲ့ကရဲရှမ်းမြောက်တလွားနဲ့ကချင်ပြည်နယ်တခါသူတို့အကျိုးစီးပွားတွေရှိတဲ့ရခိုင်ပြည်နယ်စတဲ့နယ်မြေဒေသတွေအတွေ့သက်ဆိုင်တဲ့တိုင်းရင်းသားအဖွဲ့တွေနဲ့ဆက်ဆံရေးကိုလည်းမြင့်ညီတခါနိုင်ညီတလဲဆိုလို့ short light တင်လိုက်လို့နေတာဖြစ်ပါတယ်ဝါတက်ဖွဲ့အပေါ်တင်းမာတဲ့လေတံနဲ့ပြင်းပြင်းထန်ထန်ပြောတာကိုလည်းကျွန်တော်မအံ့ဩပါဘူးတရုတ်ရေးကျွမ်းကျင်သူတွေအများပြောလို့ရှိပါတယ်လူသိရှင်ကြားထုတ်ပြန်ချက်တွေနဲ့တီးသန့်အစည်းအဝေးတွေမှာသူတို့ပြောတဲ့လေတံအတင်းမှာစကလုံးအသုံးနှုန်းတွေဟာကွာခြားလာတယ်လို့ဆိုပါတယ်ဒီတော့ကျွန်တော်အမြင်မှာတရုတ်ဟာမြန်မာအရေးမှာမြန်မာပြည်သူတွေရဲ့ကောင်းရာကောင်းကျိုးကိုရှေ့ရှုမျက်နှာမူပြီးပြုမှုလှုပ်ဆောင်တဲ့ good faith actor ဆိုတာမျိုးတော့လုံးဝမဟုတ်ပါဘူးဒါပေမဲ့မြမအရေးမှာမြေပြင်တက်ရောက်ရိုက်ခတ်မှုတွေလက်တွေ့မျက်တွေ့တကယ်ပေါ်ပေါက်စေနိုင်တဲ့အရေးကြီးဆက်ကောင် the most crucial actor ကတော့ဟုတ်နေပါလေ Is there any huge impact on the whole anti-coup movement ခုလိုမျိုးစစ်ကောင်စီဘက်ကပြက်ပြက်တောတာရက်ပြီးညီနောင်သုံးဘွဲ့ရဲ့စီးရေးအောင်မြင်မှုတွေပေါ်ထိန်းချုပ်နိုင်မှုကြိုးစားလာတဲ့တရုတ်ရဲ့ခြေလှမ်းဟာစစ်အာဏာသိမ်းမှုဆန့်ကျင်ရေးလှုပ်ရှားမှုကြီးတစ်ခုလုံးအပေါ်ဘလို့တက်ရောက်ရိုက်ခတ်လာစေတာကိုတွေ့ရတယ်ခင်ဗျာLook, I think the position of China has always been incredibly crucial to the entire anti-Sakasa revolution. တရုတ်ရဲ့ရည်မှုအနေထားဟာစစ်ကောင်စီစန့်ကျင်ရေးတော်လှန်ရေးတစ်ခုလုံးအတွက်အစဉ်အမြဲရေးပါတယ်လို့ပြောနိုင်ပါတယ်။ဒီကမ္ဘာအင်အားကြီးနိုင်ငံဖြစ်တဲ့တရုတ်ဟာမြန်မာနဲ့ကပ်ရဲ့အိမ်နီးချင်းဖြစ်ပြီးမြန်မာစစ်တပ်အတွက်ရောတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအတွက်ပါဖြစ်အဆက်ဆက်လက်နက်ခဲယမ်းမိကြောက်ကစားလို့မိခိုအားထားရာအဓိကရင်းမြစ်တစ်ခုဖြစ်နေခဲ့ပါတယ်။အခုတရုတ်ရဲ့ဂျာဝဲမှုဟာမြောက်ပိုင်းအဖွဲ့တွေအပေါ်မှာတည်းမကဒေါ်လာရဲ့အခြားအစိတ်ပိုင်းတွေအပေါ်မှာပါတက်ရောက်မှုရှိနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒေါ်လာရာတီးသန့်ခိုင်မာတဲ့တခုတည်းသောအမိန်ပေးရန်ရအောင်မှလှုပ်ဆောင်နေတာမျိုးမဟုတ်ပါဘူး။မတူတဲ့ဒေါ်လာရဲ့ဖွဲ့တွေကြားထိတွေ့ဆက်ဆံမှုပူးပေါင်းလှုပ်ဆောင်မှုအလွှာအဆင့်ဆင့်ဟာအခု၃နှစ်ကျော်၄နှစ်ကာလအတွင်းမှာဖွံ့ဖြိုးပြီးပုံပေါ်လာအောင်ကြိုးစားတည်ဆောက်နေကြတာဖြစ်ပါတယ်။ဒီနေရာမှာ UWSA ဝါတက်ဖွဲ့ကလည်းစစ်အာဏာသိမ်းမှုမတိုင်ခင်မှာရောအခုနောက်ပိုင်းကာလတွေမှာပါအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တယ်လို့မြင်ပါတယ်။ညီနောင်သုံးဘွဲ့တွေမကတခြားတော်လိုင်းအဖွဲ့တွေပါဝင်တဲ့တွဲဆုံဘွဲ့တွေကို UWSA ကအင်ရှင်ဖြစ်လက်ခံလုပ်ပေးနေခဲ့ပါတယ်။အခုခါမှာစစ်တင်နှန်းတွေအပါအဝင်စစ်ဘက်ဆိုင်ရာအဆက်ဆက်တွေထောက်ပို့လမ်းကြောင်းတွေရဲ့မြစ်ဖြားခံရဟာ UWSA လားဆိုတဲ့အချက်ကိုတရုတ်ကမေးခွန်းထုတ်နေတာဖြစ်ပါတယ်။ရှမ်းမြောက်ကနေမြန်မာနိုင်ငံတနန်တလျားကိုဖျက်ပြီးတနင်္သာရီနဲ့ရခိုင်ထိစီးဆင်းနေတဲ့စကိုင်းဘက်ထိသွားနေတယ်လို့ယူဆထားပါတယ်။ကျွန်တော်ပြောခဲ့သလိုတော်လိုင်းရဲ့အမိန်ရန်ရဟာတခုတည်းသောအထက်အောက်အမိန်ပေးမှုမဟုတ်ဘဲမြန်မာပြည်တနန်တလျားတဆင်ချင်းစီပတ်သက်ဆက်နွယ်ပြီးချိတ်ဆက်နေတာမျိုးဖြစ်ပါတယ်။လိုအပ်တာတွေကိုအယောင်းဝယ်ပြုတ်လုကြတဲ့အခါမှာလဲငွေချေးပေးချေမှုတွေပြုတ်လုဖို့ရာရှမ်းမြောက်ဒေသဟာအရေးပါနိုင်ပါတယ်။ဒီတော့ဒီယာရီအလုံးကိုတရုတ်ကတကယ်ကိုကန့်သက်ထိန်းချုပ်ခြင်းပြီးဆိုရင်ထိန်းချုပ်နိုင်တဲ့နေရာမျိုးမှာရှိတယ်လို့မြင်ပါတယ်။အလုံးဟန်ချက်မြအောင်ထိန်းကွပ်ပေးထားတဲ့ Lynch Bin လို့ခေါ်တဲ့အခေအားအကြဆုံးဝင်ရိုးကြောင်းကိုတကယ်တမ်းဆွဲနှုတ်တာမျိုးတရုတ်ကလုပ်နိုင်စွမ်းရှိပါတယ်။ဒါကြောင့်တရုတ်ကအခုအချိန်နေမှာပေါ်ပေါက်နေတဲ့အခြေအနေတစ်ခုလုံးကိုထိန်းချုပ်ပြီးလူချင်းနဲ့ပဲရအောင်ခေါ်သွားနိုင်ဖို့ဆိုရင်ဘယ်နေရာကခလုတ်တွေကိုဖြုတ်ပြီးဘယ်နေရာကကျိုးတွေကိုဆွဲရမလဲသူဘယ်လောက်ထိအားထည့်ရမလဲဆိုတာတွေကိုတွက်ချက်နေတယ်လို့ထင်ပါတယ်။လှုပ်ထားပြီးတဲ့အရာတွေလည်းရှိပါတယ်။ဥပမာပြောရရင် MNDAA အပေါ်အရေးယူမှုတွေပါ။လောက်ကင်ကိုလျှက်စစ်တဲ့အင်တာနက်ကအစာဖြတ်တောက်ပြီးသူတို့ဘာလိုချင်တာလဲသူတို့ဘာကိုမကြိုက်တာလဲဆိုတာပြသနေပါတယ်။တရုတ်ပြည်ဘက်ကနေလာတဲ့ကုန်စည်စီးဆင်းမှုတွေဆိုတာလည်းတရုတ်အာဏာပိုင်ရဲ့လက်ထက်မှာပဲဖြစ်ပါတယ်။တရုတ်ရဲ့အခုရည်တည်မှုစိုးရိမ်မှုအလုံးဟာတစ်တုံညာနှစ်ကုန်စစ်စင်ရေးဒုတိယပိုင်းရဲ့ရလတ်တွေကနေပေါ်ပေါက်လာတာဖြစ်ပါတယ်။ညီနောင်သုံးဘွဲ့နဲ့မန္လိပီဒီရဲ့အပါအဝင်မိဖက်အဖွဲ့တွေရဲ့ဟန်ချက်ညီစီရေးဖော်ဆောင်မှုအောင်မြင်မှုတွေကြီးကြီးမားမားရှိလာတဲ့နောက်စစ်ကောင်စီပြိုလဲသွားနိုင်ကြတကယ်ကိုရှိနေပြီဆိုတဲ့အချက်ပေါ်တရုတ်ကအလေးထားလာပြီးဝင်ထိန်ဖို့အားထည့်လုပ်လာတာဖြစ်ပါတယ်။တခါကချင်းပြည်နယ်မှာဆိုရင်လည်း KI ဟာသူတို့လုပ်ဆရာရှိတာတွေကိုစကားကြဲကြဲမပြောဘဲလုပ်နေပါတယ်။နယ်မြေထိန်းချုပ်မှုတွေပိုပြီးကြဲပြန့်လာနေပါတယ်။ကချင်းရဲ့ဝေးလံခေါင်တည်တဲ့အရက်တွေကအရင်းခံအခြေအနေတွေအပေါ်အားလုံးသိမြင်နားလည်နိုင်ဖို့မလွယ်ပါဘူး။ရှမ်းမြောက်အခင်းချင်းတစ်ခုရဲ့အပေါ်မူတည်ပြီးတရုတ်ကခြေလှမ်းမှုမရပါဘူး။သူဟာမတူတဲ့အဖွဲ့အစည်းအသီးသီးအပေါ်မှာတက်ရောက်မှုရှိနိုင်အောင်လှုပ်ဆောင်လိုပုံရပါတယ်။ So what happened to Sherman operation? Sherman စစ်စင်ရေးဆိုပြီး NUG ညှို့ပြောတဲ့တစ်တုံညာနှစ်ခုဒုတိယလှိုင်းနဲ့ဟန်ချက်ညီမန္တလေးရဲ့ထိဆင်းလာတဲ့စီရေးပုံမှာရောအခြေအနေတွေဘယ်လိုရှိနိုင်ပါသလဲ။ What I've noticed is that there tends to be a lot of premature analysis that you know this town has fallen therefore ကျွန်တော်သတိထားမိသမျှတော့ရှမ်းမန်စစ်စင်ရေးနဲ့ပတ်သက်ရင်အချိန်မကြာသေးပဲလူရတဲ့ပုံပြီးစမ်းစစ်တာပြောဆိုတာမျိုးတွေလူအများကြီးရှိခဲ့ပါတယ်မန်လေးပဲမနေ့ကဘန်တပည့်ကြတော့မလို့ကိုဖြစ်ချင်တဲ့ wishful thinking အပြောမျိုးတွေဟာအချိန်နှမန်တွေအပေါ်ဝေဝါးစေပါတယ်မြန်မာတွေကြားစိုးထောက်ဖြစ်နေတယ်ဆိုပြီးရည်ညွှန်းပြောကြတဲ့မြို့တစ်မြို့ကိုထိန်းချုပ်နိုင်ရင်တနည်းအားဖြင့်လွတ်မြောက်စေခြင်းဆိုတဲ့အပေါ်အတိတ်ပဲအသေးချာဖွင့်ဖို့လိုပါတယ်
Adalah pun ayam boleh lalui mimpi ma baru ini dalam surat itu bah timian nale demari. Sejak waktu nangcu mugo tempai le surat ma nangcu mugo ni kulungu tenchu ni nala surat itu bah tetuin senja demari. Tergelar nangcu tamai ma type boleh sesi ni vale. Tiada mugo mugo tenchu ni surat ha wenjen di dalam itu kulungu tenchu lebi semasa lalu surat daya mahujang jenaruh timian nale demari. Dah biasa nangcu dua siman ucu isanya senko mulu galai nangcu dua lepa labari. Tentu DNA ini nih insan kain dua ni ada eri senkoh jadi kami nelayabu. Mugo go umat hati nih mari. Kangkang soalnya be mugo go bimat hari lesaje bongje tak kayu mio. Si kang si beka bimat hari lalu darom tu ya diwabu. Eri lo bimat hari lalu bimbi mugo bongje ramio caw mema pikir lo aku lasio ma pulau nih mari. Manle tain nih ti senarai sesen yuri ha beluji manjat go dija cahmat hari beti yuri surari bim paru pipian nih le surari bo. Jenaruh kau kau biar ti nale tabul luar eh. Tama we sisi ini ha beche ma kucing ta tuan ini, ya tuan ini sura boma popi nale ini temare. Okay, kau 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 ni ni apa niang? Tapi ma tuan ini pergi ni, siapa nak dengan nampai bola ni? PDF ni ja, sisi ini ni, cecair lusang mu, bawa bawa wari boma, belu sisi tabat le. Ki anak tempi nampai ma jenaruh dah nampi etika balai sura, eri tuan ini pergi, iya uji iya uji ni. Di bawah, jangan rudi. Yang kau mendeli bima, kan ini biro di PDF di ne, jamah sih le, sesepu. Biro, eri, eri di MND ibu biro di ne, ibu biro, no aku ee wo, no jauh pintu biro biro ye. So eri pergi ke, memang ada nengel rumah sih le, ludu ye, turu bo thare amni ni, kalle, nyai jauh doa le, nyai tak kamu di sih le. Oh, siapa sepiro, belum pengen pi tuam le surat kisah lo, jangan rumah sah kamera, no, rumah sah kamera, dah melu le. Tengah ini ya biar mesu ye, lulu yang mian jenye, di luar lulu yang stokkan api mubiro, di apa yang ini ne, di bawah di tercari di PDF ini jamah sini, di outcome coordination outcome, lulu dua tay ni de, di tonton dah kalah di mah sini, di jombi mudah liar ne dua lusi no, jenatin ne, di sebuaya ro sebiro ro, pilih umur lutin ne, tapi malay be jenatin di Tiga belauti, belauti, lom leh sura hal sebenar bukan ni. Balu leh mesti ni, Myanmar ludu ye di nengah ye ye je ini, tolong ibu thari mian je bo. So, biar setiap bo ma, bermasa setiap bo ma di mian lain, di bermasa setiap bo ma thari di tebora amye bo. Thari ga thari ne di long long ni ala senjim biro tiga belauti. Setiap ku jatuh nak kan, pilih Malaysia sudah harus jangan ada sahaja yang begini. Jadi nak nak kaji di DNA ni, amanti boleh ni nak bumbui ni, di pemalu mulu cikan ni, jadi jalan mah. Ini saja kaimana, hujung mana di, nale mudah lari jubio jero. Dikeku di hancur ni bumbu jubio jero tu, cakai ni ni tak subio ni lah. Alah, nampai jubio macam tu, kuat jero, tapi kalau ni dah. Ajar ni cai ni le, kalau kubang kubang sahian ni le, tapi malay le, tu cuma ni ari mah kubang ane rai le si kau si me, tapi me jenah amienga di seiya kubang sahian mu apingu, nengaiya kubang sahian mu ga boleh je terima, so nengaiya kubang sahian mu ga naujia lu si, gua jenah ro di tahun ni tak lini kalau terima seiya yang mienye, seiya yang mienye, tengai bi muri tengai bi sekarang tengai bi So siapa yang mian nak kamera? Demikian, nengah ini ka, siapa nak guna lain lain ni pihat mana? So orang siapa yang bukan sahaja muka ro, setasa setasa yang pihat dekat jaro, di ni mewu di me, di lana ke belausi me, yang tu anak jaga basi me, di siapa ni piha, siapa bukan sahaja muka ro, jenaruh ah, oh, terbaik pih me, terbaik malay me, jenaruh di, ari, hago, oh, nengah ini usah mu, nengah ini bukan sahaja muka. Kau sahaja mubin aja bawa, kubi lo ini cipet mac. So, ada bini aja, jangan lupa di time ni, teku belu saudara Malaysia sura, hago jangan lupa tuan aja macam ni. Alam mungkin lo siye bini, siye siye bini, siye sura, hamil bini, siye ni, nengah ini, mianda belu, kuen biu bulu le, tota bulu le, tapi malay be, nengah ini kubi lo usah, nengah mac, nengah bulu le, macam tu jangan lupa kubi lo. ที่สี่เลยบุบอากาศแล้วไม่รู้จะรู้มีอะไรไหมเออเจ้ากองกูกูที่เรื่องจีบเราก็นั่งเงียบเช่นตัวที่สาวเจ้าลักษณะมีอยู่ด้วยอะไรคุณเนี่ยกูว่าเราจะนั่งรู้ที่เชลล์ที่ยาเปลี่ยนจีเมื่อสุดเนาะที่จะนั่งรู้ดีนวิวตัวอะไรสามาที่ฟอร์ดเรมุกุสิชาร์ดไปเต็มเนี่ยเนาะพี่เราจะนั่งรู้ด่าที่เอ็นยูซีซีบุตรนี่จีเอ็กซ์ซีพี่เราเอ็นยูจีบุตรนี่จีเอ็กซ์โซย่าพี่เราจะนั่งรู้ที่สยามเบสที่เราชิงที่ชา
ဒီအီယာဝစီနော်ဟိုအဲ့မှာတောင်ပိုင်းမြောက်ပိုင်းဝဲလာမျိုးတော့ရှိမှာပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့အဲ့မှာအန်ယူစီစီတို့ဒီအက်ဗီစီယိုပြန်ကြည့်ရင်ကျွန်တော်တို့ရုတ်မတ်ပေါ့နော်ဘာပြီးဘာလို့မလဲဆိုတဲ့ကိစ္စမျိုးရေးထားတာပါတယ်ဆိုတော့အခုကကျွန်တော်တို့ဗမာတက်နေလည်းမင်းနိုင်ငံပြောဆောင်ရမှုမှာကျွန်တော်တို့တဟုတ်ပြီကျွန်တော်တို့ဒီတော်လိုင်းအဖွဲ့တွေအားလုံးပေါင်းပြီး
ော့အသွေးကူးပြောင်းရေးဆိုင်ရာဖွဲ့စည်းပုံခြေခံဥပဒေ transitional constitution လို့ရေးတာပေါ့ဆိုတော့ဒါကိုဒီကိစ္စမှာကျွန်တော်တို့ကနိုင်ငံရေးပြောဆောင်ရွက်မှုကတက်နေတဲ့သဘောရှိတယ်ဒါပါကျွန်တော်တို့ရှေ့ဆက်မသွားနိုင်တဲ့သဘောရှိတယ်တကယ်တော့လည်းတကယ်တော့ဒီဖြစ်စဉ်တခုလို့ပေါ့နော်ဒီ NUCC ပြီးတော့ခုနပြောတဲ့ဒီ transitional constitution ဒီဓာရီကလည်းပဲတကယ်တော့ဟိုပုံမှန်လေးပြောရရင်မြောက်ပိုင်းဘက်တွေပေါ်မှုကနိုင်ငံရေးကတိတ်ပြီးတော့ကျွန်တော်တို့မမြင်ရဘူးအဲ့တော့ဒီတအောင်TPCC က NUCC မှာပါတဲ့ဟာမျိုးတော့တွေ့တယ်ဒါပေမဲ့တခြား MDA တို့ AA တို့เนาะဟိုတခြားဖွဲ့တွေကဒီຫນွေဥဒေါ်လာရေးနိုင်ငံရေး institution တွေမှာပါဝင်မှုကျွန်တော်တို့ဟိုတရားဝင်ပေါ့เนาะတရားဝင်မတွေ့ရဘူးနောက်ကမှပြောနေတာတွေတော့ရှိကောင်းရှိမှာပေါ့เนาะဘယ်လောက်ထိပြောထားလဲဘယ်လိုပြောထားလဲဆိုတော့ကျွန်တော်တို့မှန်းဆခက်မယ်ဒါပေမဲ့ public information မှာတော့ဒီနိုင်ငံရေးပူးပေါင်းဆောင်ရွက်မှုနဲ့နိုင်ငံရေးအရေးကတော့ဒီ3နှစ်တာ4နှစ်ကာလအတွင်းမှာကျွန်တော်တို့အားရစရာမရှိဘူးလို့ကျွန်တော်ဟိုတုံ့တက်ပါတယ်ခင်ဗျဒီစစ်ကောင်စီကိုသူတို့ကကြောတော့နောက်ခံပေးမှုကိုပြတ်ပြတ်သားသားတရုတ်ဘက်ကရွေးချယ်လာတော့ကြတော့ဒီတော်လိုင်းအင်အားစုတွေအနေနဲ့အဲ့တော့ဟိုတံပြန်နိုင်နဲ့ဘလူးပုံမှန်မျိုးနဲ့တံပြန်နိုင်မယ်လို့ကွန်ကူကိုထင်တယ်သူတို့တံပြန်နိုင်ဇွမ်းရှိတော့လားအဲ့ဒီဟာကိုကြော်လွှားဖို့ဆိုရင်ကျွန်တော်တို့ကတော်လိုင်းရေးဖြစ်တယ်တော်လိုင်းရေးဖြစ်တယ်အခုတို့ဒါကတော့ကျွန်တော်တို့တကယ်တော့မြန်မာပြည်မှာပြည်ရင်းစစ်ရေလူဖြစ်လာတာဟိုနှစ်ပေါင်းများစွာတွေကတိုက်ပြီးစထောင်တွေကဖြစ်လာတယ်အခုကတော့တကယ်ဟိုတိုက်ပြီးကဟိုတကယ်ဟိုတော်လိုင်းရေးလက်နက်ကင်တော်လေကြီးကြီးမားမားကိုဖြစ်လာတယ်တိုင်းငယ်လုံးမလက်နက်ကင်ပြိပခါတွေဟောတိုက်ပွဲတွေအများကြီးဖြစ်လာတယ်ဆိုတော့ဟိုဒီ3နှစ်တာကာလအတွင်းမှာကျွန်တော်တို့ပြဿနာအစ်စ်တွေလည်းအများကြီးတိုးလာတယ်လူငယ်တွေအများကြီးထွက်ပြေးရတယ်နော်လူငယ်တွေအများကြီးထွက်ပြေးရတယ်အခုထိုင်းမှာဆိုလည်းအများကြီးပဲဟောအဲ့လူတွေဘယ်လိုပြန်ခေါ်မလဲနော်တိုင်းပြည်ရဲ့ဒီလောဘရင်းသီးတွေကျွန်တော်တို့ရဲ့ဒီအုံနောက်တွေကိုလူစီစဉ်သွားတယ်အများကြီးပညာရေးကျန်းမာရေးကဆောက်ပေါ့စစ်ပွဲမှာအများကြီးဖြစ်သွားတော့ကျွန်တော်တို့တေချာတစ်ခုကတော့အစ်စ်ကိုဆောက်ရတော့မှာဆိုတော့အစ်စ်ကတော့ဘယ်လိုနည်းနဲ့မဆိုတစ်ခုမဟုတ်တစ်ခုတော့ကျွန်တော်တို့ကအစ်စ်ရဖို့အစ်စ်ကိုစောက်ကိုစောက်ရမယ့်အခြေအနေလို့ကျွန်တော်နားလဲဆိုတော့အဲ့ဒီအစ်စ်စောက်ဖို့အတွက်ကိုကျွန်တော်တို့မှာကဘာတွေလုပ်ထားလဲဘာတွေပြင်ထားလဲဘာညှိနှိုင်းထားတယ်လဲအနည်းဆုံးတော့ကျွန်တော်တို့အစ်စ်စောက်ဖို့အတွက်ပြောလို့ရတဲ့ platform ကဘယ်မှာရှိတယ်လဲအကုန်လုံးပါတဲ့ inclusive အကုန်လုံးပါတဲ့အလုပ်ဖြစ်တယ်အလုပ်ဖြစ်ပြီးအကုန်လုံးပါနိုင်တဲ့တော့တကယ်ဟိုနေရာဘယ်မှာလဲဆိုတော့ဒီဟာကဒီနိုင်ငံရေးရကျွန်တော်တို့မှာတိုက်ဒီဒေါ်လာရေးဒီကျွန်တော်တို့မှာ vision ရှိတယ်ကျွန်တော်တို့ကဒီနေပြည်တော်အသေးဝင်နေမဟုတ်ဘူးကျွန်တော်တို့မှာတိုင်းပြည်တစ်ခုလုံးမှာဘလို့အတူတူရှင်တွဲပြီးတော့လူမျိုးစုံဘာသာစုံအတူတူရှင်တွဲပြီးနေကြမလဲဆိုတဲ့အထိကျွန်တော်တို့သွားဖို့အတွက် vision ရှိတယ်အဲ့ဒါလည်းကျွန်တော်တို့လုပ်နေတာဟိုဘယ်လောက်တိခီးရောက်ပြီဒီဟာကိုဒီဟာအရေးကြီးမှတင်ပါတယ်အဲ့ဒါတရုတ်တင်မဟုတ်ပါဘူးတော့တခြားနိုင်ငံတကာအဖွဲ့အစည်းတွေအတွက်လည်းဒါဟုတ်ပဲသူတို့ကြည့်ပါလိမ့်မယ်ကျွန်တော်ထင်တယ်ကျွန်တော်တို့နိုင်ငံသားတွေအတွက်လည်းဒါအရေးကြီးပါတယ်အဲ့တော့အဟောင်းကိုဖျက်ပြီးဘယ်ခေါ်သွားမှာလဲအဲတော့ဘာဘလို့အစ်စ်ကိုစောက်ကြမလဲဆိုတော့ဒီဟာကဒီဖြစ်စဉ်ဒီနိုင်ငံရေးဖြစ်စဉ်နိုင်ငံရေးဖြစ်စဉ်ဒီတော်လိုင်းအင်အားစုတွေကြားမှာရှိမဲ့ dialogue ပေါ့နော်အဲ့ဒီဟာကအရေးကြီးမှတင်ပါအဲ့ဒါအားကောင်းတာနဲ့အမျှကျွန်တော်တို့ကတရုတ်ကိုလည်းကျွန်တော်တို့ကဟိုတံပြန်လို့ရမယ်ဒီအနောက်နိုင်ငံတွေကိုလည်းကျွန်တော်တို့တံပြန်လို့ရပါမယ်ပြီးတော့ပြည်တွင်းမှာရှိတဲ့ဒီနိုင်ငံသားတွေရဲ့ဒီတော်လိုင်းပေါ်မှာထားတဲ့ယုံကြည်ချက်ကလည်းပုံမြင့်လာလိမ့်မယ်ပြီးတော့ကျွန်တော်တို့ပို့ပြီးတော့ညှိနှိုင်းချက်ပို့ပြီးတော့ဟိုကြီးလာမယ်ပြီးတော့ကျွန်တော်တို့ဒီ3နှစ်တာကာလမှာပြည့်စုံရတဲ့အသက်တွေဘဝတွေအတွက်လည်းကျွန်တော်တို့လည်းနည်းနည်းဟိုပို့ပြီးတော့ထိုက်တန်တဲ့ဟိုဟိုအမျိုးရမယ်လို့ကျွန်တော်မျှော်လင့်ပါတယ်အခု David ကိုပြန်ပြီးမေးပါမယ်အခုလိုအခြေအနေမျိုးတွေမှာမြန်မာပြည်သူတွေအနေနဲ့ငြိမ်းချမ်းတဲ့နေနဲ့အပြေရှားရေးဆိုတာဟာရွေးချယ်စရာတစ်ခုဖြစ်ရှိနေနိုင်လားခင်ဗျ There's always going to be options for a peaceful solution It just depends mostly on Sarkozy and on ငြိမ်းချမ်းစွာအပြေရှားရေးဆိုတာရွေးချယ်စရာအဖြစ်အမြဲပဲရှိနေခဲ့တယ်ထင်ပါတယ်စစ်ကောင်စီနဲ့စစ်ကောင်ဆောင်အပေါ်မှာပဲအဓိကမူတည်ပါတယ်သူတို့အနေနဲ့တကယ်တမ်းအနှစ်သာရရှိပြီးအတိတ်ပဲပြေဝရဲဆွေးနွေးမှုမျိုးတကယ်တမ်းလုပ်လို့စိတ်ရှိလားဆိုတဲ့အပေါ်မေးခွန်းရှိနေတာဖြစ်ပါတယ်စကားပြောဝဲတွေဖြစ်လာဖို့ဆိုရင်စစ်တပ်အနေနဲ့ဘလို့အချက်မျိုးတွေကိုတင်ကြိုလက်ခံမှဖြစ်မယ်ဆိုတာမျိုးဒီမိုကရက်တစ်အင်အားစုတွေဘက်ကပြောထားနေပြီဖြစ်ပါတယ်အခုတခါစစ်တပ်ကနိုင်ငံရေးနည်းနဲ့ဖြည့်ဆည်းရအောင်ပြောလာပြန်တော့လဲNUG နဲ့ KNU ဘက်ကစစ်တပ်အနေနဲ့ဘာတွေကိုတော့လက်ခံဖို့လိုလိမ့်မယ်ဆိုတာမျိုးထပ်လောင်းပြောပါတယ်။ဒါပေမဲ့လည်းစစ်တပ်ရဲ့ကံလမ်းမှုဟာကောင်းတဲ့စိတ်တဘောအခြေခံနဲ့အစ်စ်မှန်ဖြစ်တယ်လို့ဘယ်သူကမှမယုံကြည်ပါဘူး။ဘယ်သူမှတကယ်တမ်းအလေးနဲ့မထားပါဘူး။စ
စစ်တပ်ရဲ့ခြေလှမ်းတွေအပေါ်လူအများကလည်းကောင်းကောင်းသဘောပေါက်ပါတယ်စစ်တပ်ဟာသူတို့အတွက်အကျိုးဖြစ်နိုင်မယ်ထင်တဲ့အရာတွေကိုပဲတွန်းလှုပ်ပါတယ်တနိုင်ငံလုံးလူဦးရေစီးရင်ကောက်တာဟာနိုင်ငံရေးနည်းနဲ့အပြေရှားဖို့လားစနစ်ကဲ exercise လို့ခေါ်တဲ့စစ်တပ်တဘိုးတဲ့အတွက်အပြုမူလားဆိုတာလူတွေခွဲခြားသိပါတယ်သူတို့ကြောင့်ဖြစ်ရတဲ့အကျက်တဲကိုသူတို့နီးနဲ့အပြေရှားမယ်ဆိုတဲ့လမ်းဟာလူတွေလက်ခံမှာမဟုတ်တလို့အောင်မြင်နိုင်မှာမဟုတ်ပါဘူးတဖက်မှာလည်းစစ်အာဏာသိမ်းမှုဆန့်ကျင်ရေးအင်အားစုတွေအနေနဲ့အနာဂတ်မြန်မာနိုင်ငံကိုဘယ်လိုတည်ဆောက်ကြမလဲဆိုတာကိုတကယ့်ကိုအားလုံးစုစုစည်းစည်းနဲ့အလေးနက်ထားဆွေးနွေးကြဖို့လိုပါတယ်လက်ရှိအချိန်ထိတော့ဘယ်နေရာတွေမှာဘလောက်စုစည်းမိပြီးဘလောက်သဘောတူမှုတွေရထားပြီလဲဆိုတာအသိရခက်ဆဲလျှို့ဝှက်ထားကြမယ်ဖြစ်နေပါတယ်ဒီတော့စစ်တပ်ပြောတဲ့ဆွေးနွေးမှုနဲ့မတူတဲ့တော်လိုင်းအင်အားစုတွေရဲ့စစ်မှန်တဲ့ဆွေးနွေးမှုစိတ်စေနာအမှန်တွေအပေါ်အရင်ခံတဲ့တိုင်ပင်ဆွေးနွေးမှုဆိုတာတွေဟာလူအများကြီးမြင်သာထင်သာရှိလာဖို့လိုအပ်နေပြီဖြစ်ပါတယ်အခုကျွန်တော်မြင်တော့ပြောရရင်အနောက်အစုဝင်နိုင်ငံကလူတွေ၊နော်ဝေ၊ဆွီဒင်စတဲ့စကန်ဒီနေးဗျန်တိုင်းပြည်တွေကနီးစပ်ရာဒီမိုကရက်တစ်အင်အားစုတွေကြားဂျာဝင်ညှိပေးနေတာမျိုးဟိုနေရာဒီနေရာတွေမှာအပြိုင်တွေလုပ်နေပါတယ်။အားလုံးဟာတစုတစည်းတည်းမဟုတ်ပဲပျောက်တောက်ဆိုလိုဖြစ်နေပါတယ်။တီးခြားအစီအစဉ်ကိုစီနဲ့အင်ဒိုနီးရှားနိုင်ငံဂျကာတာမြို့တော်စီသွားတဲ့သူကသွားနေချင်းတချို့လည်းပဲဝါရှင်တန်ဒီစီကိုသွားတဲ့ခီးစဉ်မျိုးတွေရှိနေပါတယ်။အတူတူပြောရရင်တော့သူတို့မှာတစ်ခုနဲ့တစ်ခုချိတ်ဆက်ထားတဲ့အစီအစဉ်နဲ့နီးနာတွေရှိနေပုံမရပါဘူး။နောက်အစုလူရှင်ဒိုနာတွေရမုံငွေချပေးတဲ့ဟိုနေရာဒီနေရာတွေမှာပဲလှုပ်ရှားနေကြတာမျိုးလို့ဖြစ်နေပါတယ်။အဲ့ဒီလိုဖြစ်နေကြရတဲ့အခြေအနေဟာလူတော်တော်များများအတွက်ဝေဝါးစေပါတယ်။စစ်အာဏာရှင်ဆန့်ကျင်ရေးအစုတွေကြားညီညွတ်ရေးရဖို့အထောက်ပံ့မဖြစ်စေတဲ့အပြင်ပိုပြီးအပြိုင်သဘောမျိုးတွေဖြစ်စေနိုင်ပါတယ်။အဲ့ဒီလိုနိုင်ငံသားတွေရဲ့ဂျားဝင်စီမံမှုတွေဒေါ်လာတန်းချီပြီးမဟုတ်တဲ့နေရာတွေမှာဖြုံးတင်းနေမှုတွေကိုမြန်မာအင်အားစုတွေကိုယ်တိုင်ကျော်လွန်နိုင်ဖို့လိုနေပြီလို့ထင်ပါတယ်။အဖွဲ့တွေအားလုံးကြားစုစည်းညီညွတ်မှုနဲ့ဘုံသဘောထားနီးနာဟန်ပန်တွေဆိုတာကိုကိုယ်တိုင်ဖော်ဆောင်ကြရမှာဖြစ်ပါတယ်။စစ်အာဏာသိမ်းမှုမတိုင်ခင်ငြိမ်းချမ်းရေးဖြစ်စဉ်မှာကလေးကနိုင်ငံသားအလူရှင်တွေဂျားဝင်မှုတွေဟာအခြေအနေတွေကိုရှုပ်ထွေးစေခဲ့တာမျိုးတွေရှိခဲ့ပြီးအခုချိန်ထိအောင်လည်းအဲ့ဒီသူတွေပဲဆက်ပြီးဂျားဝင်စီမံပေးနေပြန်တာမျိုးတွေ့ရပါတယ်။စစ်အာဏာရှင်စနစ်ဆန့်ကျင်ရေးအင်အားစုတွေအနေနဲ့နားလည်တင်တာကခိုင်မာတဲ့ဘုံသဘောထားလမ်းစဉ်တွေကိုရလာဖို့ရာကိုယ့်ဘက်မှာအချိန်သိမ့်မရှိတော့ပါဘူး။စစ်ကောင်စီကရွေးကောက်ပွဲကိုအသားပေးပြောလာခြင်းဖြစ်ပြီးတရုတ်ကအဲ့ဒီရွေးကောက်ပွဲလမ်းကိုထောက်ခံနေပါတယ်။ဒါ့အပြင်အိန္ဒိယအာဆီယံတို့သာမကအခုအရှုပ်ထွေးအကြက်တဲကြီးကိုကျော်ဖို့ဆိုရင်စစ်ကောင်စီရဲ့ရွေးကောက်ပွဲဆိုတာစဉ်လုံးမချောပေမဲ့အဲ့ဒီလမ်းကိုလိုက်ဆိုပြီးကျွန်တော်အမြင်အမေရိကန်ကတောင်ရွေးကောက်ပွဲလမ်းစီတွန်းလာနိုင်ပါတယ်။ဒီတော့ဒေါ်လာရင်းအင်အားစုတွေအနေနဲ့နိုင်ငံရဲ့အနာဂတ်အတွက်အခိုင်အမာနီးနာလမ်းစဉ်တွေကိုကိုယ့်ဘက်ကလက်စုပ်လက်ကင်ရှိထားဖို့အခုချိန်မှာဘလောက်အရေးကြီးနေပြီလဲဆိုတာကိုမျက်မှောက်ပြုနားလည်သင့်နေပြီဖြစ်ပါတယ်။ကိုအောင်ကူကောခင်ဗျငင်းငင်းနဲ့နီးနေရှာတဲ့နိုင်ငံရေးအဖြေဆိုတဲ့အပေါ်ဘလို့အတိတ်ပဲဖွင့်ဆိုလိုပါလဲခင်ဗျနိုင်ငံရေးအဖြေပေါ့ငင်းငင်းစွာအဖြေရှာနိုင်တဲ့နိုင်ငံရေးရှာနိုင်တဲ့ရှာနိုင်ဖို့ကလိုလိုတယ်ဆိုတော့အဲ့ဒါကျွန်တော်ပြောနေတာကစစ်တပ်နဲ့ဒီဆွေးနွေးဖို့ရွေးကောက်ပွဲဝင်ဖို့ဒါတွေပြောတာမဟုတ်ဒါတွေကတော့သိတဲ့အတိုင်းပဲဘယ်သူမှလည်းယုံကြည်ရှိမှာမဟုတ်ဘူးဒါတွေကဒါကျွန်တော်တို့ခုနပြောသလိုပဲကျွန်တော်တို့ဒီအစ်စ်လုံနေပြီဒါပြအစ်စ်လုံနေပြီဆိုတော့ကကြတော့ဒီအစ်စ်ကိုဘယ်လိုသွားမလဲဆိုတော့တော်လိုင်းအင်အားစုတွေကြားထဲမှာငင်းငဲစွာအတူရှင်တွဲပြီးတော့စကားပြောလို့ရတဲ့ proper structure dialogue ပေါ့။များသောပြည်သူနိုင်ငံတကာမှာတော့ပြောတာတော့ငင်းငဲဖြစ်စီနေ။ငင်းငဲဖြစ်စီနေ။ဒါပေမဲ့တကယ်တော့ငင်းငဲဖြစ်စီနေကဟိုကျွန်တော်တို့နိုင်ငံမှာလည်းအများကြီးဖြစ်ခဲ့တယ်။ဒါအနည်းဆုံးပြောရင်တော့ဒီအပြစ်ခတ်ရေးစေးတနိုင်ငံလုံးဆိုင်အပြစ်ခတ်ရေးစေးသဘောတူညီချက်ပေါ့နော်။ဒါနိုင်ငံကြီးဒီငင်းငဲဖြစ်စီနေတဲ့ဘိုင်းတူတူ။ဒါပေမဲ့ဒါလည်းပဲအခုကအနာသိတဲ့ခါမှာယုံကြည်မရှိတော့ပြတ်သွားတယ်ပြန်ပြီး KNU တို့ဘာလို့ပြန်တိုက်လာတယ်အကုန်လုံးဟိုလက်မထိုးထားတဲ့လူတွေပြန်တိုက်လာတယ်ဆိုတော့တကယ်တမ်းငြင်းငြင်းရေးဆိုတဲ့ကိစ္စကလက်နဲ့ကင်ချင်းချင်းဒီအစဉ်ပြေဖို့ခဏရက်ဖို့မဟုတ်ဘဲနဲ့တကယ်တိုင်းပြည်မှာရှိတဲ့တဦးတယောက်ချင်းစီနိုင်ငံသားအားလုံးငြင်းငြင်းဖို့အတွက်ဘာတွေပြင်ရမလဲဘာတွေလုပ်ရမလဲဘယ်လိုတူရှင်တွဲနေထိုင်ရလို့ရမလဲပြီးတော့အတိတ်မှာဘယ်လိုသင်ခန်းစာယူပြီးတော့နောက်ကကိုကျွန်တော်တို့ဘယ်လိုဒီသမိုင်းနဲ့ထပ်မလဲအောင်ဘယ်လိုလုပ်ကြမလဲဆိုတဲ့ကိစ္စကိုခေါင်းဆောင်တွေထိုင်ပြီးတော့ကျွန်တော်တို့ကဒီပြောနိုင်တဲ့ပြောလို့အလုပ်ဖြစ်မဲ့ platform တစ်ခုလိုတယ်တော်လိုင်းအင်အားစုတွေပေါင်းပြီးတော့ဘလို့နိုင်ငံတော်အာဏာကိုကျွန်တော်တို့ယူမှာလဲတစ်ကတစ်ဆင်ရအဲ့ transition နဲ့အသွင်ကူးပြောင်းမှုဆိုင်ရာအစီအမံတွေဘလို့လုပ်မှာလဲเนาะဟိုပြီးလို့ရှင် federal နဲ့ဒီပြည်ထောင်စုနဲ့ပြည်နယ်တွေကြားမှာဘလို့မျိုးအာဏာတွေခွဲဝင်မှာလဲပြီးတော့ကျွန်တော်တို့ရှင်မှာအခုဒီခုနပြောတဲ့ဒီလူအုပ်စုတွေပေါ့နော်လူအုပ်စုလူမျိုးစုတိုင်းသားမျိုးမျိုးဘလို့ပဲခေါ်ပေါ့လူအုပ်စုတွေရဲ့အခွင့်အရေးတွေနဲ့လူအုပ်စုတကယ်အခွင့်အရေးအားကောင်းလာတဲ့အခါလူထုတောင်ရှင်းအခွင့်အရေးတွေကတောက်ရောက်သွားတယ်ကျွန်တော်တို့ဒါကိုဝေဖြိုးလို့လည်းမြင်ရလိမ့်မယ်တောက်လျှောက်ကဒီကိုလူမျိုးစုကိုဘာသာရေးအုပ်စုဆိုတဲ့ဒီဟာတွေကအရန်ရှေ့ရောက်လာတဲ့အခါမှာတောင်ရှင်းစီရဲ့အခွင့်အရေးကဟိုတောက်ရောက်သွားတယ်ဆိုတော့ခုနကပြောဒီမိုကရက်တစ်ရိုက်တွေကိုကျွန်တော်တို့ပြောရမယ်တော့ပြီးလို့ရှိရင်ကျွန်တော်တို့
ဒီလက်နက်တွေကိုဖြုတ်သွင်းရမယ်အချိန်မှုအချိန်မှာကျွန်တော်တို့ကညဉ့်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 လက်နက်တွေဖြုတ်သွင်းဖို့အခုတည်းကကျွန်တော်တို့ပြောစဉ်းစားထားဘယ်အချိန်မှာကျွန်တော်တို့လက်နက်တွေဖြုတ်သွင်းမှာလဲเนาะဟိုရှင်းပြတက်တဲ့အားလုံးကဘယ်အချိန်မှာလက်နက်တွေကျွန်တော်တို့ဖြုတ်သွင်းမှာလဲအဲ့တော့ပြည်သူလူထုဒီဘယ်လက်နက်ကင်အောင်မှာမှနေဖို့မထိုက်တန်ဘူးဆိုတော့ဟိုလက်နက်ကင်ထားတယ်ဆိုလို့ရှိရင်လက်နက်ကင်ထားတဲ့လူတွေကတစ်ချိန်မှုတစ်ချိန်မှာလက်နက်တွေကိုဖြုတ်ရမယ်ဆိုတော့ဒါနိုင်ငံရေးအဖြေရပြီလို့ရှိရင်ဘယ်ချိန်မှာလက်နဲ့ဖြုတ်မှာလဲဒါတွေကျွန်တော်တို့လူတို့ကသိဖို့လိုတယ်ဒါတွေအဖြေဆွေးနွေးရမယ်ပြီးလို့ရှိရင်ခုနပြောတဲ့ဒီကျွန်တော်တို့အသွင်သွင်းမှုဆိုင်ရာတရားမျှတမှုကျွန်တော်တို့တိုင်းပြည်မှာဘယ်တော့မှဟိုဖြစ်ခဲ့တဲ့ဟာတွေစစ်တပ်ကဆိုလဲဘယ်တော့ဝန်ခံเนาะဟိုဟိုဒီဒါအနည်းဆုံးတမိုင်းပြောရကျွန်တော်တို့ဒါ88เนาะဟိုဒီနေ့ဟိုလွန်ခဲ့တဲ့ဒီနေ့3ကပဲဆက်ဦးဒေါက်တာသမိုင်းမောင်ရှုံးနေဆိုတော့ဒီလူတွေကိုနိုင်ငံရေးသဘောမတူလို့နိုင်ငံရေးအန်တုမှုလို့လို့ဒီလူတွေကိုဒီနှိပ်စက်ခဲ့တာတွေထောက်ချခဲ့တာတွေပြီးတော့အာဏာခဏခဏသိမ်းတာတွေเนาะပြီးလို့ရှိရင်လူမျိုးစုတွေเนาะဒီအနည်းဆုံးလို့လူညာကိစ္စဆိုအခု ICT ရောက်နေတဲ့ genocide တရားခံဆိုပြီးတော့ဆိုတော့အဲ့ဒီဟာတွေတမိုင်းကိုကျွန်တော်တို့ကဟိုဟိုလက်ခံဖို့ဓမ္မတိလက်ခံဖို့เนาะလူလူမျိုးစုတွေရေတော်လန်ရေးကိုတိမပြုဖို့ဒီလိုဟာမျိုးတွေကိုကျွန်တော်တို့စလုပ်ရလိမ့်မယ်ဆိုတော့အဲ့လိုမျိုးလုံးလို့ရှိရင်တော့လုံနိုင်တဲ့အနေထားရှိမယ်အားလုံးခေါင်းဆောင်တွေကဒါကိုလုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ငြင်းငြင်းစွာဖြေရှားနိုင်မယ်ထင်တယ်ဆိုတော့အခုလောတော့ကျွန်တော်တို့ဒီစည်ရေးရပဲအခုကပို့ပြီးတော့ရှေ့ရောက်နေတဲ့ခါကျတော့ဒီဟာကဒီနိုင်ငံရေးနဲ့ဒီငြိမ်းချမ်းရေးတိုင်းပြည်တစ်ဆောင်ရေးဥတော့ဟိုနောက်ကူရောက်နေတဲ့ဘောဖြစ်နေတာဒါတွေကတော့တနိုင်ငံလုံးစစ်ချိန်တန့်သောတရုတ်ရဲ့ဖီအားပက်ရောက်နိုင်လားဆိုတာနဲ့တော်လှန်ရေးအင်အားစုတွေရဲ့နိုင်ငံရေးစီရေးတုံ့ပြန်နိုင်စွမ်းတို့အပေါ်ဆွေးနွေးခဲ့တာဖြစ်ပါတယ် BBC ရဲ့သတင်းတွေကို www.bbcburmese.com မှာလည်းဝင်ရောက်ဖတ်ရှုနိုင်ရပါတယ်ဒါအပြင် Facebook YouTube Ace Telegram နဲ့ Instagram တွေပေါ်မှာလည်း BBC မြန်မာပိုင်းရှိနေပါတယ်ခင်ဗျာ Thank you.